အားလုံးပဲမင်္ဂလာပါခင်ဗျာညီမဒီဝီရှူချူ channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ပရိသတ်ကြီးများအတွက်ဖြူခွေးဦးနေတဲ့ခန္ဓာကိုယ်လက်တရားကိုချက်ပြလာတဲ့မော်ရယ်ချောကလျာရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်ပရိသတ်တို့ရဲ့မိုက်စာခန္ဓာကိုယ်ကောင်းချောင်းလာကိုပိုင်းဆိုင်ထားတဲ့တတိယမော်ရယ်ချောကလျာကိုသိက
ပြည်ပြည်ရရှိလာတဲ့မော်ရယ်ပဲဖြစ်ပါတယ်။ယောက်ျားလေးပြိတ္တတွေဝင်းရံအပင်မှုရရှိထားတဲ့သူမကတော့ဆိုရှယ်မီဒီယာလောကမှာနာမည်တစ်လုံးနဲ့ယက်ဒီနေသူတယောက်လည်းဖြစ်ပါတယ်။သူမရဲ့ဆက်စည်ကြပြီးအမိုက်စာပုံတွေနဲ့မျိုးအပြင်းဆွဲဆောင်နိုင်သူလေးဖြစ်တာကြောင့်လက်ရှိဖေဖို့ဆံမင်းနာမှာရေပန်းစားလူကြက်များကပုရိသတွေဝင်းရံနေကြတာလည်းဖြစ်ပါတယ်။ ตุ้มมาเยไมซาปุงเยတွေကိုလူမှုကွန်ရက်ဖြစ်ဖို့ပေါ်ရင်အများဆုံးတင်လေးရှိတာကိုတွေ့ရပါတယ်ခင်ဗျာ။ပုံလေးတွေတိုင်းမှာချောကလေးတယောက်ဆွဲဆောင်မှုရှိရှိနဲ့လမ်းလုံးနေတာလည်းဖြစ်ပါတယ်ခင်ဗျာ။ချောကလေးရဲ့ဆက်စီကြက်ကြက်ရိုက်ထားတဲ့ပွင့်လေးတွေကိုပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။